မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line 216 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကရင်မျိုးသားအစည်းအဝေး KNU ညီလာခံမှာဆက်အာဏာရှင်တိုက်ဖြတ်ဖို့ Federal Democracy တည်ထောင်ဖို့နဲ့ကရင်မျိုးသားတွေအတွက်ဒန်းတူရေးပြည်သူတွေနဲ့အတူတိုက်ပွဲဝင်သွားမယ်လို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်နှစ်နှစ်ပြည့်အခမ်းအနားကိုကျင်းပခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့အိန္ဒိယနဲ့ဓာတ်ရိုက်ကုန်စည်ကူးတန်းလို့ရမယ်။ရခိုင်ပြည်နယ်ကစစ်တွေစစ်ကန်းကိုလာမယ့်မေလ9ရက်နေ့မှာစတင်ဖွင့်လှစ်တော့မယ်ဆိုတဲ့သတင်းပေးပို့ချက်နဲ့တရုတ်နယ်စပ်လောက်ကင်ကိုအလုရှာဖို့သွားတဲ့လူငယ်တွေဘာတွေလုပ်နေကြရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုသတင်းတွေကိုကျွန်မနဲ့အတူဆိုင်းမိန်ကနေတင်ဆက်သွားမှာပါမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်တိုက်ဖြတ်ရေးဖက်ဒရယ်ဒီမိုကရေစီစနစ်ထူထောင်ရေးကရင်မျိုးသားတို့ရဲ့ရည်တင်ရထိုက်တဲ့အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြတ်ထန်းခွင့်အခွင့်ရေးတွေရရှိရေးအတွက်ချမှတ်ထားတဲ့အခြေခံလုပ်ငန်းစဉ်နဲ့စစ်စက်လုပ်ငန်းစဉ်တွေအတိုင်းကရင်မျိုးသားနဲ့အတူရက်တီဆောင်ရွက်သွားကြဖို့17ရက်ကြာကျင်းပတဲ့18ကြိမ်မြောက် KNU ဗဟိုညီလာခံကနေတန်တိထံပြုခဲ့ကြပါတယ်အခုပြောခဲ့တဲ့ရည်ရွယ်ချက်တွေအတွက်တိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေဒီမိုကရေစီအင်အားစုတွေလူထုလူတန်းစားအသီးသီးနဲ့အတူလက်သွဲပူးပေါင်းပြီးတော့ဂျိုးပန်းဆောင်ရွက်သွားကြမယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်18ကြိမ်မြောက် KNU ဗဟိုညီလာခံမှာ16ကြိမ်မြောက်ဗဟိုညီလာခံတက်တန်းတလျှောက်ကအကောင့်ထယ်ဖို့ဆောင်ရွက်ခဲ့တဲ့ပဟုအမြဲတမ်းကော်မတီရဲ့လုပ်ငန်းစဉ်အစဉ်ခံစာနဲ့နိုင်ငံရေးအစဉ်ခံစာတွေခရိုင်ဌာနနဲ့ကော်မတီအတူတူရဲ့လုပ်ငန်းအစဉ်ခံစာတွေကိုသုံးတပ်အတည်ပြုတာတွေပဟုအမြဲတမ်းကော်မတီကပြင်ဆင်ဖြည့်ဆွတ်တင်သွင်းခဲ့တဲ့ KNU ဖွဲ့စည်းပုံအခြေခံဥပဒေနည်းဥပဒေကရင်မျိုးသားတော်လှန်ရေးနဲ့အခြေခံလမ်းစဉ်နဲ့လုပ်ငန်းစဉ်တွေ KNU ရဲ့ရှေ့ဆက်လုပ်ငန်းစဉ်တွေကိုအတည်ပြုချမှတ်နိုင်ခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်တပင်ရစုမှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းရှင်တွေမှာခင်ယူကောင်းဆောင်တွေပတ်သက်နေတဲ့ရေးသားပြောဆိုမှုတွေကိုစန့်ကျင်ကန့်ကွက်ပြီးမော်ထိုတလေးဒေတာရှိတရုတ်မြို့တစ်စင်မန်ဂိန်းနဲ့ KK Park လို့လူတိများတဲ့တရုတ်ရစုပ်ကိုင်းတွေပါဝင်ပတ်သက်နေတဲ့လောင်းကစားယုံဟာခင်ယူနဲ့လုံးဝပတ်သက်မှုမရှိဘူးလို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့စည်းတည်ထောင်တာနှစ်နှစ်ပြည့်အခမ်းအနားကိုလုံခြုံရေးအခြေအနေကြောင့်အချင်းချင်းပြုလုပ်ခဲ့တယ်လို့ဒီမော့ဆို PDF ကမေလ6ရက်နေ့မှာထုတ်ပြန်ပါတယ်။ဒီမော့ဆို PDF ဟာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဂရင်းနီပြည်နယ်မှာပေါ်ပေါက်လာခဲ့တဲ့တော်လှန်ရေးလက်နက်ကင်တပ်ဖွဲ့တွေတဲကတပ်ဖွဲ့ဖြစ်ပါတယ်။2021ခုနှစ်မေလ6ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးနှစ်နှစ်ပြည့်ပြီဖြစ်ပါတယ်။လက်ရှိမှာတော့ Loico, Demoso, Pruso, Bolake, Pekong, Pinlaw စတဲ့မြို့နယ်တွေတဲကစစ်ကောင်စီနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေမှာပါဝင်နေတာတွေရှိတယ်လို့နှစ်နှစ်ပြည့်ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ Demoso PDF ဖွဲ့စည်းပြီးနှစ်နှစ်အတွင်းစစ်ကောင်စီတပ်ဖွဲ့နဲ့တိုက်ပွဲပေါင်းအကြိမ်ရေ150ဝန်းကျင်ရှိခဲ့ပြီးစာဆုံးသွားတဲ့ရဲဘော်စုစုပေါင်း48ယောက်ရှိတယ်လို့ Demoso PDF စတင်ပေါ်ပေါက်လာပုံနဲ့နှစ်နှစ်တာကာလအတွင်းလှုပ်ရှားမှုရုပ်တံတွေမှာအတွင်းရေးမှူးတစ်ကပြောကြားခဲ့ပါတယ်စကိုင်းတိုင်းဒေတာကြီးထီချိုင်မြုပ်နယ်ရှိကျေးရွာတရွာမှာစစ်ကောင်စီတပ်စစ်ကြောင်းတွေကဝင်ရောက်စီးနင်းနေပြီးတနပ်ပိဖောက်တာတွေကြောင့်ဒရခန်တထောင်ကျော်ကဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်စစ်ကောင်စီစစ်ကြောင်းဟာဧပြီလ9ရက်နေ့နာနဲ့ပိုင်းကစတင်ပြီးမြတောင်ကျေးရွာဘက်တကြောင်းနဲ့ကြောက်မော်ကျေးရွာဘက်တကြောင်းဝင်ရောက်စစ်ကြောင်းထိုးနေတာလို့ကာကွယ်ရေးတပ်ဖွဲ့ဝင်တို့က KNG ကချင်တင်းဌာနကိုပြောပါတယ်စစ်ကောင်စီစစ်ကြောင်းတွေဟာတကြောင်းကဧရာဝတီမြေရဲ့ဟိုဘက်ကန်းကိုမင်းနောက်နေပြီးကြတဲ့ကြောင်းကတော့ဒီဘက်ကန်းရှိအိမ်တွေကိုဝင်ရောက်မင်းနောက်နေလို့ထွက်ပြေးရတာလို့ဒေသခံတွေကပြောပါတယ်တနင်္လာရီတိုင်းဒေသကြီးပုတ်ပြင်းမြို့နယ်ကမာချောင်းကြီးရွာမှာ7,000ချီတန်ဖိုးရှိတဲ့လုပ်ငန်းရှင်တယောက်ရဲ့နေအိမ်အဆောက်အုံနဲ့ပိုင်ဆိုင်မှုတွေကိုစစ်ကောင်စီဘက်ကလာရောက်ချိတ်ပိတ်သွားတယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါတယ်စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးရဲနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေက
မေလ9ရက်နေ့မှာဒေသခံလုပ်ငန်းရှင်ဦးအောင်စောဦးပိုင်ဆိုင်နဲ့စီဆိုင်နေအေးဈေးဆိုင်နဲ့မြေွက်တွေကိုလာရောက်ချိတ်ပိတ်သွားတာဖြစ်ပါတယ်ဒေသခံလုပ်ငန်းရှင်ဦးအောင်စောဦးရဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်ပြီးတဲ့နောက်စစ်ကောင်စီကနေအိမ်မှာနေထိုင်နေကြတယ်မိသားစုဝင်တွေကိုလည်းနေအိမ်ကနေအမြဲဆုံးဖယ်ရှားပေးဖို့ပြောဆိုလာတယ်လို့ဆိုပါတယ်စစ်ကောင်စီကလုပ်ငန်းရှင်ဦ
nine ma, dry out pansy dober now. A jumper mo type ye ure boma ngazi and yane. A mupin be, by Sai Murray go take care up your bar, eh? Rockamine Mount Domune, doing sick gowns, he got his in Tare Muslin toka de dre, Bianle lekan ye pins in Tamu, Bangladesh Nanga colony, the toka de goosle a puega, Mount Domugo, layout chishu kejare, lutiavare. Milan Ayan in Nanekuna Jorunga, Bangladesh Nanga, Technese Gangani, Mount Obeku, Amyan Yene, Layo, Chishu Kera, Pipare, Muslim Toka de Rigo, Pianle Lekam, Pusikan Siga, Mount Omyo Paimania, Chatabo, Lapu Kaune, Nakuras Kandogu, Layo, Chishu Kejara, Pipare, Toka de Gusilia Puinese Une, Bangladesh Ne, Chansan Daka Ayashikun Ua Bawe, Susu Bounda Sekuna Ulai Bala Kejara, Pipare. BNI Radio yet Nizin the Tent CC map Chipari. T CC Uro Nizin Yamasanoj, Ya Kunanai, Sangam Nikani, Kunanai Kwe T, Sangam Nitza, Tolin Dwama Chipari. A Kusa be the Renari good and set Dwama, Indiana Tayak Gonsi, Gudanlo Yame, Rakhai Nega, sit to it, say gang o. Lame Mila Guyanima Satin Puleto Melo India Suya Piovare. At this a Guru Nurinjara, India Kanga, the Rim people Tabare. Lame Mila Guyanima Satin Pulimis, the Dusakan Pumo Edra, India Suya Pirin Jan Pusang Yu Wunji Tana, IWAR Wunji Saban and out Sono Wene Gusli Puidoha, Mila Lianiga Satimi, the Dusakan Sigo, the Mori Ne Satin Tokalani Vilo. Ayashi to Uye Pyosu Jago Gogabi, India Achizai Tadin Tanarima Popia Tabare. Eddie Wunjine Apuero Laipalare Timoriha, Mila Goyanima Sidri Sekangu Sekama Pupi, Eddie Nimabe Sekam Pumwe Jimba Domilo Sobare. India Sidri Eja Mila Dudia Baga Satin Bido, Gonsirigo Gutan Dola Yi Losan Doma Piedelo, Amimopolo IWA Jida Ayashi to Uga, India Achizai the Print Tadin Tanama Pyosu Tabare. Sidri Sekan Puinbiin, Rakhanga Gondiri, Amyomi, Jijinit, Siwaye, Lonaimo, Abom Mudibi, Rakhai Pi, Adret, Siwaye, Akwin Lenu, Bula Nainelo, Sidri Muga, Siwaye, Longeshin, to Pite, Ukim Mount Jiga, Totep Yosobari. Gampuinabi, Solution, the Yakai Diadi, Kondo, Siwaye, the Maria, Mikemu, Bomamu, အလုံးသမားတွေအတွက်ပါအလုံးကန်ခွင့်လန်းရှိလာလိမ့်မယ်နောက်တစ်ခါကဒီကုံတွယ်မှုအပိုင်းမှာအလုံးကန်ရရှိမှုတွေဖြစ်လာလိမ့်မယ်အဲ့တော့အဓိကဒီအခန်းကဏ္ဍနဲ့ပတ်သက်ပြီးပြောရလို့ရှိရင်လူငယ်စီးပွားရေးလုပ်ငန်းရှင်တွေရဲ့အမြင့်ကျမှုအပေါ်မှာဒီကုံတွယ်မှုလမ်းကြောင်းကိုဘယ်လောက်ထိရခိုင်ပြည်သူလူထုအတွက်အသုံးချနိုင်မလဲဆိုတာအဖြစ်ပေါ်လာလိမ့်မယ်ဒီလိုပဲမြင်မိ စစ်တွေစေကန်ကိုပြည်လက်မြေတန်ရှင်၃00နဲ့အားဆုံးအကျဉ်း၉တန်းသွားမယ်လို့ဆိုပါရယ်စစ်တွေစေကန်စတင်အသုံးပြုခွင့်ကိုမြန်မာစစ်ကောင်စီဘက်ကပြီးခဲ့တဲ့ဇန်နဝါရီလကစတင်ရရှိခဲ့တယ်လို့ ရခိုင်ပြည်ရဲ့လက်ရှိလူမှုစီးပွားအခြေအနေတွေအရအလုတ်အကိုင်ပေါ်များတဲ့ဒေသတွေစီကိုရွှေပြောင်းအလုတ်လုပ်ကိုင်နေကြရတဲ့အတွက်ကြောင့်စိတ်ကန်းဖွင့်ပြီးရင်ကိုတန်ရောင်းဝေရေးပွင့်လန်းလာပြီးရခိုင်ပြည်အတွက်အကျိုးရှိအောင်ဆောင်ရွက်တင်တယ်လို့ဥက္ကမောင်ကြီးကဆက်လက်တုံ့တက်ပြောဆိုပါတယ်ဒီအလုတ်အကိုင်ခွင့်အလုတ်အလန်းဆိုတာတော့ချင်းပြောမယ်ဆိုလို့ရှိရင်ရခိုင်ပြည်ရဲ့အခြေ
နောက်လေလေအားအင်အားစုတွေပေါ့ဒီအဲဒီလေအားပိုင်းလေအဓိကရခိုင်ပြည်ရဲ့အင်အားကဒီစကြိုရေးလေအားစကြိုရေးအင်အားပေါ့နော်အဲနောက်ဒီပဲဒီရေလုံငယ်မွေးမြူရဲ့ခွင့်လန်းနေပါကြတော့
ရခိုင်ပြည်မှာအလားအလာကောင်းတဲ့လုပ်ငန်းတွေပေါ့ဒီဒါပေမဲ့လို့အမှန်တကယ်ရင်းနှီးမြှုပ်နှံမှုအတိုင်းအတာတွေပါလေ။ GTL ရောက်မရှိတော့ဒီအလောက်ကိုင်ရခိုင်ပြည်သူလူရဲ့ဒီအလောက်ကိုင်ခွင့်အလန်းဆိုတာလောလောဆယ်မှာပျော်မှန်းလို့ကိုမရနိုင်ဘူး။စစ်တွေစေကန်းဟာမြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်စည်ရည်တိုက်ရိုက်ကူးသန်းနိုင်မဲ့ကလဒဲမြစ်ကြောင်းဘက်ဆောင်သုံးစီမံကိန်းမှာပါဝင်တဲ့စေကန်းတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီစေကန်းကို2009ခုနှစ်ကစတင်ပြီးအိန္ဒိယအစိုးရကအမေရိကန်ဒေါ်လာသန်း120အကောင့်ကျခံတိစောက်ပေးထားပြီးအိန္ဒိယအစိုးရကမြန်မာအစိုးရစီကနေ230စီမံကိန်းနဲ့ငှားရမ်းအသုံးပြုသွားမှာဖြစ်ပါတယ်။အဲ့ဒီကာလအတွင်းစက္ကန့်မှာရန်နာနေတဲ့ကုန်သင်းမော်တွေစီကအခွန်အခတွေကိုသာမြန်မာအစိုးရကရရှိမှာဖြစ်ပြီးနှစ်30ပြည့်မြောက်ပြီးမှသာအဲ့ဒီစက္ကန့်ကိုမြန်မာအစိုးရဘက်ကတရားဝင်ပိုင်ဆိုင်မှာဖြစ်တယ်လို့2010နောက်ပိုင်းမှာမြန်မာအစိုးရဘက်ကထုတ်ပြန်ထားပါတယ်။အဲ့ဒီစက္ကန့်ဖွင့်လှစ်တာဟာရေချောင်းကုန်ချောင်းပါဝင်မဲ့ကလဒဲမြစ်ချောင်းဘက်ဆောင်သုံးစီမံကိန်းရဲ့အစိတ်ပိုင်းလေးဖြစ်ပါတယ်။အဲဒီစိတ်ကန်တိဆောက်ပီစီပါကအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းဒေသတွေနဲ့မြန်မာနိုင်ငံအနောက်ပိုင်းဒေသတွေအကြားကုန်စည်စီးဆင်းမှုပုံမကောင်းမွန်လာမှာဖြစ်တယ်လို့လည်းနိုင်ငံစီးပွားရေးလုပ်ငန်းရှင်တွေကခန့်မှန်းထားကြပါတယ်။ပြည်တွင်းပဋိပက္ခတွေကြောင့်လူငယ်တွေအလောက်ကန်အခွင့်အလမ်းတွေရှာဖွေမှုတွေများပြားလာပြီးမြန်မာတရုတ်နယ်စပ်ဘက်ကလောက်ကန်မျိုးတို့လိုနေရာမျိုးတွေမှာတွားရောက်နေကြရပါတယ်။နယ်စပ်မှာအလုပ်ရနေတဲ့လုပ်ငန်းတွေကလောင်စာဝိုင်းတွေဖြစ်ပါတယ်။လက်ရှိမှာဆိုရင်လောက်ကင်မှာကာစီနိုဝိုင်းတွေမှာလောက်ကင်နိုင်ဖို့ဖဲရှိုးတင်နန်းတွေကိုလူငယ်တွေကဘလောက်ထိတက်နေကြသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတို့သူနန်းနောက်ကတင်ဆက်ထားပါတယ်စစ်တပ်ကနိုင်ငံတော်အာဏာသိမ်းလိုက်ပြီးတဲ့နောက်မှာတော့ပြည်တွင်းပြည်ပခန့်တွေပုံမှုများပြားလာပြီးအလောက်အကင်အခွင့်လန်းတွေကလည်းရှားပါးလာပါတယ်အဲ့ဒီလိုအလောက်အကင်ရှားပါးမှုတွေကြောင့်လူငယ်တွေကနယ်စပ်ဒေသလောက်ကင်မြို့လိုနေရာမျိုးတွေမှာတွားရောက်ပြီးတော့အလောက်လောက်ကင်ဖို့အခွင့်လန်းတွေကိုတွားရောက်ရှာဖွေကြပါတယ်အဲ့ဒီလိုလူငယ်တွေတွားရောက်မှုများပြားနေတဲ့လောက်ကင်မှာလည်းရောက်ရောက်ချင်းရနိုင်တဲ့အလုပ်မျိုးကလောင်းကစားဝိုင်းတွေအွန်လိုင်းငွေလိမ်လုပ်ငန်းတွေဖြစ်နေပါတယ်ကာစီနိုဝိုင်းတွေမှာအလုပ်ဝင်လုပ်ဖို့အတွက်ဖဲရှိုတင်နန်းတွေကိုဖွင့်လှစ်တင်ကြားပေးနေကြပါတယ်။အဲ့ဒီအခြေခံဖဲရှိုတင်နန်းတွေကိုတဦးစာတင်တန်းခတရုတ်ယွမ်ငွေ900ယွမ်နဲ့မြန်မာငွေကာလာပေါက်ဈေးငွေကျပ်300နဲ့တင်ကြားပေးနေတဲ့အကြောင်းတင်တန်းပေးနေသူတဦးကပြောပါတယ်ချိုးရကြတော့လဲတလားနဲ့တက်တယ်ချိုးရကြတော့လဲတလားခွင်းနှစ်လားလောက်တက်တယ်ဟိုတင်ရတယ်ဖန်ရှူကဟိုကသူကတမန်ကောင်းတဲ့ဆိုနှစ်သိန်းမြောက်အဲ900ပဲပြီးပြီးတော့ကျတော့မတက်မချင်းတင်လို့ရတယ်ဗျအကိုတလားတင်နှစ်လားတင်လို့ရတယ်ဗျအဲ့ဒီအတက်တင်ကသူ12မျိုးတင်ပြတာဗျဒီဖဲနဲ့ဒီလောက်ပိုင်းမှာဖဲနဲ့ပတ်သက်ဒီဖဲဥမှာအဲ့ကစမျိုးမှာဖဲဝင်ရအလုပ်ပဲဗျလက်ရှိအချိန်မှာဆိုရင်တင်တန်းတက်ရောက်နေတဲ့တင်တန်းသားစုစုပေါင်း90ဦးရှိနေပြီးတော့အဲ့ဒီတင်တန်းထဲမှာတင်တန်းတူ30ဦးကိုတော့အဆောင်ဖွင့်လစ်ပြီးလက်ခံတင်ကြားပေးနေတဲ့အကြောင်းသူကအခုလိုဆက်လက်ပြောဆိုထားပါတယ်ချက်မစားချင်ဘူးဆိုရင်စားစလိတ်ကိုပါဘော600ဆိုတော့ပမာငွေ၄သိန်းပြီးပြီးတော့ကျွန်တော်အကူအချက်မစားမလဲဒီအဆောင်မှာပဲစားရတယ်အဆောင်မှာကျတော့ညီလုံးမပြောင်းဘူးပြန်အဲ့လိုအခန်းဒီမှာငါပြောကြတော့ဒီမှာလာတက်လို့ရတယ်ကြဒါအပြင်စစ်တပ်ကနိုင်ငံတော်အာဏာသိမ်းယူလိုက်ပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံမှာစီရေးပြိပခါတွေနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စီးပွားရေးပညာရေးအလောက်အကင်ခွင့်လန်းရှားပါမှုတွေရင်ဆိုင်ကြုံတွေ့နေရပြီးတော့လူငယ်တွေကဝမ်းရည်အတွက်ကောင်းကျိုးဆိုးကျိုးအလောက်မျိုးတွေကိုမရွေးနိုင်ဖြစ်ကြပြီးတော့နေရက်စွန့်ခွာပြီးတိုင်းတစ်ပါးသားကိုထွက်ခွာရတဲ့အကြောင်းလူငယ်တဦးကအခုလိုပြောဆိုတုံ့တက်ထားပါတယ်ပတ်စံဝင်တဲ့နေရာကကောင်းတာလားမကောင်းတာလားလို့မတုံ့တက်တော့ဘူးလေအခုကအရေးကြီးတာအသက်ရှင်နေထိုင်ဖို့ဆိုတော့ဘလောက်ပဲမကောင်းတဲ့အလောက်ဖြစ်နေပါစေအဓိကကပတ်စံဝင်နေတယ်ဆိုတာနဲ့ပဲလုံနေရတာပြောလို့လုံနေရတာမရှိတလို့ပါပဲဖဲဝေတင်နန်းဆိုတော့လေအရင်ပုံစံတိုင်းဆိုရင်ကဲ့ရဲ့ချမဲ့ဖြစ်ချင်းပေါ့ဒီခစ်ပြက်အစိုးရလက်ထက်မှာတော့ဒါတွေကလူငယ်တွေကိုပတ်စံဝင်အောင်လှုပ်ပေးနေတယ်လို့ဆိုရမှာပဲစစ်တပ်အာဏာသိမ်းမှုကြောင့်လောက်ကိုင်းမြို့အပါအဝင်မိုင်းလားမြို့မှာရှိတဲ့ငွေလိမ်စားတဲ့အလုပ်လို့ခေါ်တဲ့ကြဖြန့်လုပ်ငန်းကိုတွားရောက်လောက်ကိုင်းတဲ့သူတွေနဲ့လူခွင့်ရေးချိုးဖောက်ခံရတာတွေရိုက်နှက်ခံရတာတွေနဲ့နှိပ်စက်ခံရတာတွေလည်းနေ့စဉ်ရက်ဆက်သတင်းတွေကြားတည်နေရပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။